ချို့ကနားမလဲနားလည်းနဲ့ဆရာကြီးကတော့ပြောပါဗျာနားမလဲကြီးဒီကနေ့ကျွန်တော်လက်ပြပြပြနေတာလေကျွန်တော်တို့ပတ်စံစာကျင်နေဒီတော့ကလည်းFacebook ကောက်ကိုကျွန်တော်တို့ကကျွန်တော်ဒီစာရရမယ်ကောက်ခွင့်ရတယ်ဒီကောက်ခွင့်နေတယ်ကျွန်တော်လည်းပြပြပြပါတယ်ဒီကောက်စာပွင့်နေခြင်းကိုကျွန်တော်တို့အခုသုံးနေတဲ့အကောက်ရဲ့mobile ပုံသွားပါမယ်။နော်ဒီလို mobile ပုံသွားပါမယ်။နောက်ပြီးတော့ကျွန်တော်တို့ကပေးကောက်ပွင့်နေပြီးတော့ကျွန်တော်ဒီ setting မှာကျွန်တော်ရှာပါမယ်။ကျွန်တော်ရှာပါမယ်။ရှာလို့ပြီးတဲ့အခါကျရင်ကျွန်တော်တို့ကဒီမှာ PE နဲ့ PG နဲ့စရတယ်ဆိုတော့အလံပုံစံမျိုးရှိပါတယ်။လမ်းပုံစံလေးနဲ့လည်းမှတစ်ချက်လမ်းပုံစံလေးချက်လေးအခုဒီနေ့တကယ်ကြီးလို့ပေါ်မှာစာရမ်းပေါ်နေပါလိမ့်မယ်ပေါ်နေတဲ့ချိန်မှာဒီမှာစီရတဲ့နေရာလေးနေတယ်နော်ဒီအရတဲ့နေရာလေးကိုပြောကြတာဒီတန်းလေးပေါ်လာပါမယ်ဒါတော့ကိုယ်ချိန်နေတဲ့နေလေးကိုထည့်ပါလားကိုယ်ချိန်နေတဲ့နေရာမျိုးထည့်ဒီမှာကျွန်တော်တော့မရှိလို့ကြားပြီးနေအမှုနာကြားပြီးနေနေရဆိုတော့ရှင်ပြနေနေကျွန်တော်ထည့်လိုက်ပါမယ်မှာတော့ဘုရားကြီးအကောက်ပဲဖြစ်ဖြစ်ဒါမှမဟုတ်ကိုယ့်ရဲ့ဝန်ဆောင်တဲ့လူဆိုင်တဲ့အကောက်ပဲဖြစ်ဖြစ်နာမည်လေးဒီလည်းပေါ့နော်ကျွန်တော်တို့လောလောကူကူပဲကျွန်တော်ပြရကိုပဲပြရပါမယ်မရှိရတော့ကိုယ်ကနေတယ်လို့ပြောတော့ဒီရတဲ့ကတိုင်းလေးလေးဆိုပြီးတော့အောက်အပြာလေးနဲ့တော့ကျေလို့တွားရနေတဲ့နေရာလေးနဲ့လည်းကျွန်တော်တို့ဒီရောက်လာပြီဆိုရင်ဒီရောက်လာတဲ့အခါကျရင်အချို့ကနားမလဲနားလည်းနဲ့ဆရာကြီးကတော့ပြောပါဗျာနားမလဲကြီးကျွန်တော်ပြောပြမယ်ဒါကတော့ကိုကပါတော့ဖွင့်နေတာလေဒီကကျွန်တော်ပေးလို့ပေးပေါ့ကိုဖွင့်နေတဲ့ဟာကိုကျွန်တော်တို့လိုက်စားလိုက်ရနော်ကိုကပါတော့ဖွင့်လာလေဆိုတော့ကျွန်တော်တို့ကပေးလို့ကျွန်တော်ထည့်လိုက်ပါမယ်ဒီမှာတော့ကိုကနဲ့တဲ့မျိုးသားထည့်ရပါတယ်ဒီကတော့လည်းအကြောင်းအရာပေါ့လေဒီကတော့တင်နေဒီကတော့လည်းကျွန်တော်တို့အားကားဗီဒီယိုလေးတွေတင်တယ်ဒီရောရလေးတွေကျွန်တော်နေလေးထည့်ပြီးတော့ကိုယ်ကကွန်ပျူတာမမီအောင်လို့ဒါလေးထည့်ပြရပါတယ်ကျွန်တော်တစ်ခုပဲထည့်ပြလိုက်ပါမယ်ဒီကအချင်းကြီးပေါ်ရတယ်နော်အပြားလေးထည့်လိုက်ပါပြားလေးနဲ့လည်းပါပြားလေးနဲ့ခဏလေးစောက်ပြီးနော်ကျွန်တော် line ကောင်းလို့ပြန်လာပါမယ်ဒီရောက်လာပြီဒီရောက်လာတဲ့ခါကျရင်ကျွန်တော်တို့ဒီမှာကိုနေနဲ့လိပ်စာတွေနာမည် mobile နာမည်ထည့်ဒါလို့မထည့်ကြဘူးကျွန်တော်တို့ပဲထည့်ကြပြောရလိုက်ရတယ်နော်နေတဲ့နိုင်ငံတွေဖြစ်တယ်ကျွန်တော်တော့ဒီနေရာတွေမှာပေါင်းမဖြစ်တော့ဘာကြောင့်မဖြစ်တာလဲဆိုတော့ကိုယ့်အကောက်ရအောင်ဗာတီတီနဲ့တုံးဝင်ဖြစ်နေတာလေဒါလေးကိုအောက်ရအပြနဲ့ပြောတော့မယ်ပြနဲ့ပြောလာနော်ဒါလည်းကျွန်တော်ရဲ့ကိုယ်ကောက်ရတယ်ကျွန်တော်အပြလေးကိုဆက်နေလိုက်ဒီမှာတော့ဒီမှာဒီတဲ့ငွေချင်းကိုလုံးပေါ့ဒါလည်းကိုယ့်ရဲ့ကောက်မိတ်ဆက်ကြရရတယ်ခေါ်ကြရတာပေါ့နော်ဟောကျွန်တော်မှတ်ချက်လေးပြရပါမယ်ဟုတ်ခေါ်ကြလို့လည်းအားအပြလေးနဲ့လည်းဒီမှာဒီရုပ်ဓာတ်လေးရနေနဲ့ပေါ်နေတယ်အဲ့ဒါလေးဖွင့်ပြလိုက်လေရတယ်ဒီဖွင့်ပြတဲ့စိတ်ကလည်းရတယ်ဟုတ်တယ်ကြာလေးဆက်သွားမယ်အဲ့ဒါကျွန်တော်တို့ရဲ့ဒီအနေနဲ့အကောက်ရပါပြီကျွန်တော်တို့ပတ်စံပြတဲ့တင်တဲ့တွေတော့ပတ်စံပြတဲ့ပုံစံကကျွန်တော်တို့ကတော့ပေါက်ရအောင်ပဲဒီကောက်မှာကျွန်တော်တို့အားပြီးတော့တင်တာပြည့်ပြီးတော့ပဲဒီတင်လို့ရပါတယ်ခေါ်လို့1000နဲ့ကျေးဇူး
ဆိုင်ရတဲ့ကောက်စားလို့ရပါပြီအဲ့ဒါတွေတော့ကျွန်တော်မှပဲဒီလိုအပင်လေး